ာလေးတို့တည်တာဘုရားပညာရှင်ဆိုတာဒါမျိုးမင်းကိုချစ်နေတာဘုရားအဲ့ဒါဖုံးတန်တာဟိုမူကြီးကြီးရဖြပြငင်းငင်းချက်ချက်ရွာပါသေးဆိုတော့ကျမတွေသမင်စတားဖွဲ့ကိုထူထောင်ပြီးတော့ကျမအချိုးမြတ်တွေယူတာထက်သူတို့ကအလုတ်ဆက်လုတ်တာကိုမြင်ချင်တယ်ဇက်ပွဲဆိုတာကခြားနိုင်ငံတွေနဲ့မတူတဲ့ unique ဖြစ်တဲ့ရိုးရတခုပေါ့နော်ည9နာရီ10နာရီလောက်ကနေမိုးလင်းတဲ့အထိဆိုတော့အဲ့လိုမျိုးပြောလို့ရှိရင်သူတို့က oh my god ပေါ့နော်အဲ့မှာသူတို့ကအရန်အံ့ဩတယ်ပေါ့နော်နင်တို့ကနိုင်တဲ့လူတွေကိုလည်းချီးကျူးတယ်ကြိနိုင်တဲ့သူတွေကိုလည်းသူတို့ appreciate လုပ်တယ်ပေါ့နော်ဒါနင်တို့အတိုင်းပြည်ရဲ့ကာချပဲဆိုတော့ကျမကဒါလေးကိုဟိုပျောက်မှာတိတ်ကြောက်တာပဲဟိုလေအမှန်ကတော့ဒီ Davis ရာတခြင်းကိုသဘင်ပရိသတ်တရားဒီနှစ်ပါးသွားမှာကရဲပေါ့နော်သဘင်တချင်းလိုမျိုးပဲတိကြရဲပေါ့ဒီနောက်ပိုင်းပေါ့နော်ဟိုလူကြီးဟိုအရင်လူကြီးတွေကတော့တိရင်တိလိမ့်မယ်ဒါပေမဲ့ကျမပြောချင်တာတကယ်တမ်းကတော့ဒီ Davis ရာဆိုတာကရုပ်ရှင်ဇာတ်ဝင်တချင်းဖြစ်ပါတယ်ဟိုဥညွဝင်ဥဝင်းပေါ့ဥဆက်ဝင်ပေါ့နော်ညီကို၃ယောက်ပါတယ်ငါညီငါမြေငါအမေပေါ့အဲ့ဒီဇက်ကားထဲမှာဇာတ်ဝင်တချင်းလေးအဲဥဆက်ဝင်ဖေဥဆက်ဝင်ကမေတော်ဝါဝင်းရွှေနဲ့ပေါ့နော်စိတ်ကူးရင်နဲ့အခန်းလေးပေါ့အဲအဲ့ဒီမှာပါခဲ့တဲ့ဇာတ်ဝင်တချင်းလေးပေါ့ဆိုတော့ဒီဟာရုပ်ရှင်ဇာတ်ဝင်တခြင်းဖြစ်တယ်ဆိုတာလေးကိုဖော်ထုတ်ချင်တာလေတချောင်းပြီးတော့ဒီကိုတမောင်ဆက်မွေးဝင်းရလည်းအဖေအမွေကိုဆက်ခံပြီးတော့အနုပညာလုံးဆက်လုပ်တယ်ဆိုတော့ဒီသဘင်နဲ့ရုပ်ရှင်ရဲ့ပေါင်းကူးဆက်နွယ်မှုလေးကိုဖော်ထုတ်ချင်တာလေတချောင်းကြောင့်ဒီအကယ်ဒမီပေးပွဲမှာဒီစီဇန်လေးကိုထည့်ပစ်တယ်လို့ဆရာဦးကြည်စိုးထုံးကပြောပါတယ်ရှင်ဟုတ်ပြီးခဲ့တဲ့နှစ်ခရေရပဲစတယ်ရှင်အဲ့ဒီခရေရပဲဆရာဦးကြည်စိုးထုံးကလည်းဥက္ကဋ္ဌကြီးကလည်းပွဲကြိုက်တယ်ပေါ့နော်ပွဲကြိုက်ပုံရတယ်စိုင်းသံပုံစံကိုသူကချစ်မြတ်နိုးတယ်ဆိုတော့အရင်ကတုန်းကတည်းကလည်းဒီသဘင်အကြောင်းရိုက်ကူးတဲ့ရုပ်ရှင်တွေကအများကြီးပဲရှိရဲအခုချိန်ထိလည်းရှိရဲပြီးတော့အဲသဘင်ကြောင်းရိုက်တဲ့ရုပ်ရှင်တွေဆိုလို့ရှိရင်ဟိုလူမသိသူမသိမဟုတ်ဘူးဟိုတင်းတင်းရှားရှားအောင်မြင်ခဲ့တာကြီးပဲပေါ့နော်ပန်းပန်လေးရဲ့ပါတို့မုံရွှေကြီးတို့သဘင်တွေမဝင်ရတို့ပေါ့နော်အဲ့လိုရုပ်ရှင်မျိုးတွေဆိုတော့အဲ့ဒီပြီးခဲ့တဲ့နှစ်ခရဲကနေပြီးတော့မှရုပ်ရှင်တွေရသဘင်ဆိုတဲ့ခေါင်းစဉ်နဲ့အဲ့ဒီတော့ရုပ်ရှင်ဆက်ကား၄ကားကိုကိုစားပြုပြီးတော့ကျမတို့ပဲဟိုတင်ဆက်ပေးခဲ့တယ်ဒီနှစ်ထဲမှာကြတော့ဒါဒေဝစ်စတာပေါ့နော်ဟုတ်ဘယ်လိုပြောရမလဲကျမတို့ရုပ်ရှင်ဂီတသဘင်အနုပညာနယ်ပယ်ကမိသားစုတွေပေါ့နော်တယောက်နဲ့တယောက်ကမေ့မထားဘူးတယောက်ရဲ့အောင်မြင်ခြင်းတွေမှာတယောက်ကိုလက်တွဲခေါ်တယ်ဆိုတော့အတူတူပူပေါင်းပြီးဆောင်ရွက်ကြတယ်ဆိုတော့ဒါကမင်္ဂလာရှိပါတယ်ပရိသတ်ကိုလည်း message ပေးရရောက်တာပေါ့နော်ကျမတို့အားလုံးကအမြဲတမ်းအတူတူရှိတယ်အနုပညာတွေကိုအမြဲတမ်းပဲပူပေါင်းပြီးတော့ဖန်တီးနေကြတယ်ဆိုတာလေးကိုလည်းကျမဝမ်းသာရပါတယ်ဟုတ်တပင်စတားပြိုင်ပွဲကကျမတို့ဒီတပင်နဲ့ပတ်သက်တဲ့next generation ပေါ့နော်မျိုးဆက်လေးကိုချိတ်ပေးခြင်းတဲ့အတွက်ကြောင့်မို့လို့ကျမတို့ဒီပြိုင်ပွဲကိုကျမ program director အနေနဲ့ဆောင်ရွက်ခဲ့တယ်အတိုင်းတာတစ်ခုထိလည်းအောင်မြင်တယ်ပေါ့နော်အဲ့ဒီပြိုင်ပွဲကနေထွက်ပေါ်လာတဲ့ winner တို့ people choice award ရတဲ့သူကလေးတွေပြီးလို့ရှိရင် top 10 finalist ကလေးတွေကိုစုစည်းပြီးတော့မှ the star ဆိုတဲ့ဇာတ်အဖွဲ့လေးကိုကျမတို့လုပ်ပေးဖြစ်တယ်ပေါ့လုပ်ပေးတော့ဒီဒလကသူတို့ရဲ့တတိယပွဲခွင့်အရှိမလက်ပတ်တာမှာ200ပွဲကားခဲ့ပြီးပြီပေါ့နော်ဆိုတော့လက်ပုတ်တာပြင်ခရိုင်မှာလဲပရိသတ်ကတော်တော်လေးသူတို့သဘောကျပြီးတော့အားပေးတယ်ပြီးတော့သင်ငန်းကြီးပေါ့နော်သင်ငန်းကြီးဆိုလို့ရှိရင်လဲကန်ထရိုက်ကငှားတာငှားပွဲတွေလဲကျမတို့ရတယ်ပေါ့အဓိကတော့ဒီသဘင်စတားအဖွဲ့ကိုတီထောင်ပြစ်တာကကျမတို့ကဒါကဟိုဇက်ထောင်လိုက်ပြီးတော့မှရန်ကြီးဘယ်လိုပြောရမလဲလိုက်ကစားတယ်ဆိုတာမျိုးထက်ပေါ့နော်ဒီသဘင်စတားပြိုင်ပွဲကစီဇန်2လဲကျမဆက်လုံမှာဆက်လုံမှာဆိုတော့ဒီသဘင်စတားပြိုင်ပွဲကနေထွက်လာတဲ့ခလေးတွေဟာတကယ်professional သဘင်လုပ်ငန်းမှာယက်တည်နိုင်နေဆိုတဲ့ဟာလေးကိုကျမလိုချင်တယ်ဆိုတော့ကျမကဒီသဘင်စတားအဖွဲ့ကိုထူထောင်ပြီးတော့ကျမအချိုးမြတ်တွေယူတာထက်သူတို့ကအလုတ်ဆက်လုတ်တာကိုမြင်ချင်တယ်ပြောရလို့ရှိရင်ပြိုင်ပွဲကတိတယ်ပေါ့နော်ပြိုင်ပွဲကထွက်ပေါ်လာတဲ့သဘင်မျိုးဆက်တစ်လေးတွေကိုလည်းပေါက်စေချင်တာပေါ့ဒါကြောင့်မို့လို့ဒါလေးကိုလုတ်ဖြစ်ပါတယ်ဆိုတော့ဒီသဘင်စတားအဖွဲ့လေးကဆက်ပြီးတော့လဲရန်ကုန်မှာလဲအရှိတကုံတို့ဘာတို့မှာကဖို့ရှိရဲပြီးလို့ရှိရင် AR တိုင်းပေါ့နော်ဟုတ်ကလေးတို့ဘာလို့လဲဒီမတ်လထဲမှာနှစ်ပွဲသုံးပွဲငှားထားတဲ့ပွဲလေးတွေရှိပါရှင်ဟုတ်ဟိုဟာကျမတို့မြန်မာနိုင်ငံမှာလေဇက်ပွဲဆိုတာကခြားနိုင်ငံတွေနဲ့မတူတဲ့ unique ဖြစ်တဲ့ရိုးရာတစ်ခုပေါ့နော်ကျမလည်းနိုင်ငံသားတွေပိုင်းနဲ့စကားပြောလို့ရှိရင်ဇက်သဘင်ဖြောပြေးအကြောင်းပြောတဲ့အခါကြလို့ရှိရင်ငါတို့ကည9နာရီ10နာရီလောက်ကနေမိုးလင်းတဲ့အထိဆိုတော့အဲ့လိုမျိုးပြောလို့ရှိရင်သူက oh my god ပေါ့နော်လူချင်းတိုင်းလူချင်းနိုင်တာလားဒီဥစ္စာပေါ့နော်သူတို့ပြောတာတော့လူတယောက်ရဲ့ထိုင်ပြီးတော့အာယုံစူးစိုက်နံစွမ်းက၄နာရီထက်မပိုဘူးတဲ့ညီတို့ကအဲ့လိုကြည်တာလားငါတို့ကကြည်တာမိုးလင်းတဲ့အထိကြည်တာလို့ဆိုတော့အဲ့မှာသူတို့ကရမ်းအံ့ဩတယ်ပေါ့နော်ညီတို့ကနိုင်တဲ့လူတွေကိုလည်းချီးကျူးတယ်ကြည်နိုင်တဲ့သူတွေကိုလည်းသူတို့ appreciate လုပ်တယ်ပေါ့နော်ဒါညီတို့အတိုင်းပြည်ရဲ့ကာချပဲဆိုတော့ကျမကဒါလေးကို
ဟိုပျောက်မှာတိတ်ကြောက်တာပဲပျောက်သွားမှာတိတ်ကြောက်တာပဲပေါ့နော်ဆိုတော့အချိန်နေအရရကြညာလုံးပေါက်မကနိုင်တဲ့နေရာတွေရှိတယ်ဒါပေမဲ့ညာလုံးပေါက်ပေးကြတဲ့နေရာတွေလည်းအခုရှိလာပြီပေါ့နော်ဆိုတော့ဟိုမြန်မာလူမျိုးတွေကချစ်တာ哦ချစ်တော့နေတွေဘာတွေမှာဆိုလို့ရှိရင်တို့ဒီဒီသူတို့နေမှာရှိတဲ့ဖျားပွဲဒီဖျားပွဲကြရင်ဇက်လာမယ်အဲ့ခါကြရင်သူတို့ပတ်စံဘလို့သုံးမယ်သူတို့ဘာတွေဝယ်မယ်ပွဲဘလို့အားပေးလိုက်မယ်ဆိုတော့ဟာလေးကခုချိန်ထိရှိနေတုံးပဲဆိုတော့ကျမကဟိုအခုဝမ်းသာရပါတယ်ဆက်ပြီးတော့လည်းဒီဟာလေးကိုချစ်မြတ်နိုးပေးကြပါအောင်အားပေးကြပါအောင်လို့ကျမပြောချင်ပါတယ်ရှင်ဟုတ်ကဲ့ဒီဝင်းစားစီဇန်2ကဘယ်တော့လာမှာပြောဒီဝင်းစားစီဇန်2ကိုကျမတို့အခုပရီလုပ်နေပြီပေါ့နော်ပြောရလို့ရှိရင်တော့ဒီစပွန်ဆာစိတ်ဝင်စားတဲ့သူတွေကိုကျမတို့ proposal တွေတင်ထားပြီအဲဆိုတော့ပြီးခဲ့တဲ့နှစ်ကတော့မာလာမြန်နဲ့လက်တွဲဖြစ်တယ်ပေါ့အခုလည်းမာလာမြန်ကိုကျွန်မမေးထားပါတယ်ဆက်ပြီးတော့ပံ့ပိုးမလားပေါ့နော်ကျွန်မမှန်းတာကတော့အခုလာမယ့်ဇူလိုင်လလောက်မှာ production စလုပ်ပြီးတော့ထုတ်လွှင့်တာကတော့ August ပတ်ဝန်းကျင်လောက်မှာထုတ်လွှင့်ဖို့အတွက်မှန်းထားပါတယ်ရှင်ဟုတ်ဟုတ်ကဲ့အဲ The Bin Star ပြိုင်ပွဲကိုကျွန်မစင်စစ်မပြတ်တင်ဆက်နိုင်အောင်လို့စူးစမ်းသွားပါမယ် The Bin Star ကနေထွက်ပေါ်လာတဲ့သဘင်မျိုးဆက်တစ်လေးတွေကိုလည်းကန့်လန့်ကြိုဆိုကြပါအောင်လို့ပြောပါတယ်